တင်းအတဲ့အတွက်အန်ဒီရဲ့အရှိဆုံးအစားအစာကဘာဖြစ်မယ်လို့ထင်လဲတကြားလားဒါမှမဟုတ်အသင့်စီမံထားတဲ့အစားအစာတွေလားမဟုတ်ပါဘူးတကယ်သတိထားရမယ့်အရာကစိတ်ယုံထုတ်အစီတွေပါပြောင်းစီပယုတ်စီဝါစီစီတွေလိုမျိုးပါအဲ့ဒီစီတွေကိုစားသုံးလိုက်တဲ့အခါစီတွေကတင့်ခနာကိုအင်္ဂါတွေကိုဒဏ်ကြီးတက်စေနိုင်ပါတယ်ဘာကြောင့်လဲဆိုရင်အဲ့ဒီစီတွေဟာဓာတ်စီထဲမှာပါဝင်တဲ့ဟက်ဇိန်းတဲ့ကျွင်းတွေနဲ့အလုံးအမြင့်စီမံထားတဲ့အတဲ့ကြောင့်ပါဒီအရာတွေကခန္ဓာကိုယ်တွေကနေထွက်သွားဟုတနစ်အထိကြာနိုင်ပြီးချက်ပြုတ်လေးအစိတ်အတော့ပိုဖြစ်လေပဲပါပဲအတဲ့အတွက်အန်ဒီရဲ့အရှိဖောင်းအစားအစာတော့အစိတ်အစီများလို့ခေါ်တဲ့မပြည့်ဝအစီ unsaturated fat တွေပါဒါတွေကစိတ်ယုံလုပ်ငန်းသုံးစီတွေပါဒီစီတွေကရောင်နှင်းမှုကိုဖန်တီးပြီးအသက်မှာအမာရွတ်တရှူးအဖြစ်ပြောင်းလဲသွားစေနိုင်ပါတယ်ပြဿနာကဒီစီတွေဟာထုတ်လုပ်တဲ့အခါအပူအောက်ဆီဂျင်နဲ့ဓာတုပစ္စည်းတွေအများကြီးနဲ့ထိတွေ့ထားတဲ့အတွက်ကြောင့်ပျက်စီးတာပါတင်းအသက်ကိုကယ်တင်ဖို့အတွက်ပြောင်းစီပယုတ်စီဝါစီစီနဲ့ကနိုလာစီတွေကိုချက်ချင်းရပ်လိုက်ပါ၎င်းအစားတလန်စီထော့ဘတ်တဲလိုးနဲ့အုံးစီတို့ကိုအစားထိုးသုံးဆွဲလိုက်ပါတင်းအသက်ကျမှဤအတွက်အခုပဲအစားထိုးလိုက်ပါ